Donald Trump ဟာ Arizona ပြည်နယ်မှာပါအနိုင်ရတဲ့အတွက်အစိုးဖက်ပြည်နယ်ခုနှစ်ခုဇလုံးမှာအနိုင်ရပြီး2024 American သမ္မတရွေးကောက်ပွဲရလတ်ဆိုင်းငုံချုံသွားပြီဖြစ်တယ်လို့သတင်းဌာနတွေကဖော်ပြပါဗျ။ရွေးကောက်ပွဲအပြီးနောက်တနည်းမှာခရေက Trump နိုင်တာတည်ချသွားပေမဲ့ပြည်နယ်တချို့မှာမဘူးနိုင်တည်းလဲဆိုတာကိုတော့နိုဝင်ဘာလ9ရက်နေ့လောက်မှရွေးကောက်ပွဲစောင့်ကြည့်အဖွဲ့တွေနဲ့သတင်းဌာနတွေကအတည်ပြုနိုင်တာဖြစ်ပါတယ်။ Trump ဟာတမရရွေးချယ်ရေးကိုဆွလဲ့မဲ့312မဲရရှိခဲ့ပြီး Democratic Party ကိုစားပြုတမရလောင်းကမလာဟယ်ရစ်ကတော့226မဲသာရခဲ့ပါတယ်။ပကတ်လွဲသလိုဘေးညာယိင်းနေတဲ့ Swing States လို့ခေါ်ကြတဲ့ပြည်နယ်တွေဖြစ်တဲ့ Arizona, Michigan, Pennsylvania, Georgia, North Carolina, Wisconsin, Nevada ပြည်နယ်အလုံးမှာ Trump ကအနိုင်ရခဲ့တာဖြစ်ပါတယ်။ 2020တုန်းကဘိုက်ဒန်ကထရမ့်ကိုအဲ့ဒီပြည်နယ်5ခုအနေနဲ့6ခုမှနိုင်ပြီးတော့306မဲနဲ့နိုင်ခဲ့တာဖြစ်ပါတယ်။အဲ့ဒီတုန်းကထရမ့်က130နံမဲရခဲ့ပါတယ်။2016မှာတော့2020နဲ့ပြောင်းပြန်ထရမ့်က306မဲရခဲ့ပြီးဟီလာရီကလင်တန်က230နံမဲနဲ့ရှုံးခဲ့တာဖြစ်ပါတယ်။ epidrate ဌာနရဲ့တွေ့ချက်မှုအရာလူမှုနယ်စုစုပေါင်းမှာလဲ Trump ကအသားရခဲ့က24.6တန်းရခဲ့ပါတယ်ကက်မလာဟဲရစ်က80.9တန်းရခဲ့ပါတယ်သက်ဆိုင်ရာပြည်내အသီးသီးကိုကိုစားပြုတဲ့သမရရွေးချယ်ရေးကိုယ်စားလှယ်တွေရဲ့မဲဆန္ဒရတွေ့မှုတွေကိုကွန်ဂရက်လွှတ်တော်မှာလာမယ့်နေ့ဇန်နဝါရီလ6ရက်နေ့ကြာရင်အတည်ပြုမှာဖြစ်ပါတယ်ဇန်နဝါရီလ20ရက်နေ့ကြာရင် Trump ကသမရအထက်လွှတ်တော်အမတ် ဒီဘတ်စ်ကဒုတိယသမရာဖြစ်ကြမ်းကြိမ်ကြာမှာဖြစ်ပါလေရှင်။